ထိုင်းနိုင်ငံသားဒူဒူဒေါင်တွဲဆိုင်ဖြစ်ပါဝင်မယ်ဒီရက်သူပြိုင်ပွဲကြီးကို2029ခုနှစ်ဒီဇင်ဘာလ17ရက်နေ့မှာကနပလတ်စပေါ်ဝါရုပ်သံလိုင်းကနေတိုက်ရိုက်ထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်